ဥပတိတိမြို့နယ်ကြည်အောင်ငန်းကျွော်အုပ်စုတာကလာရွာ၌ချမ်းငါးတိဆိုင်တောင်သူများစေကောင်းရရှိ၍အဆင်ပြေလျက်ရှိကြောင်းသိရပါသည်ချမ်းငါးတိကိုမဆိုင်ပြူမီမီပြူပြင်ရာတွင်ထဲတစ်ဆက်ထွန်းတစ်ဆက်ဖြင့်ပြူပြင်ရပြီးအရာ60ပေအနန်း3ပေခန့်ထရှိရာကတစ်ပေါင်းနှစ်တစ်ပေါင်းရှား9ပေခန့်ထရှိရာပြီးအပင်တစ်ပင်နှစ်တစ်ပင်ရှား3ပေအကွာဆိုင်ပြူရာကြောင်းသိရပါသည်ဆိုင်ပြူပြီးဆယ်ရက်ခန့်တွင်တိုက်ထောင်ပေးရပြီးဗီတက်အညွတ်များကိုလေးပင်မြင့်တီရွှေရှားပေးရပါအညွတ်များကိုရှီချိုးဖြင့်တွေ့တန်းပေးရကြောင်းသိရပါသည်စတင်ဆိုင်ပြူပြီးသည့်အချိန်မှာတလခွဲကြာတွင်ခုစုရပြီးတစ်ချိန်ခုလင်15ဗိတ္တာခန့်ထွက်ရှိကတစ်ဗိတ္တာကို1500ကျပ်လုံးဖြင့်ရောင်းချရပြီးတရက်ကျော်တစ်ချိန်ခုစုရောင်းချရကြောင်းသိရပါသည်ခုစုရသည့်ကျန်းငါးသည်များကိုပုပ္ပတိတိစီနှင့်ကျောင်းငန်းစီများတွင်ရောင်းချရကြောင်းသိရပါသည်ဒီတဲ့ရင်ကိုဥတ္တရခရိုင်ပြန်ဆက်မှပြပို့ထားတာဖြစ်ပါတယ်